အားလုံးပဲမင်္ဂလာပါ9 class ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့စွန့်စားဖို့ကောင်းတဲ့ Photoshop ချူချူလေးတစ်ခုအားလုံးလုပ်ပြသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်လည်းအတူလည်းလုပ်ဖို့လည်းတိုက်တွန်းပါတယ်ကျွန်တော်ဒီနေ့ဘာလုပ်ပြမလဲဆိုတော့ဒါကျွန်တော်တို့အားလုံးသိတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ပုံပေါ့နော်သူ့ပုံကိုကျွန်တော်တို့ဒီလိုမျိုးစိတ်ဝင်စားဖို့ကောင်းတယ်font နဲ့design တစ်ခုအဖြစ်ပေါ့နော်ပြန်ပြီးဖန်တီးမယ်ပေါ့နော်ဆိုတော့ဒီပုံကကျွန်တော် Google ကနေရှာလာတာပါoriginal owner ကိုလည်း credit ပေးပါတယ်ဆိုတော့ကျွန်တော်စားလိုက်ရအောင်နော်ကျွန်တော်ဘယ်နေစမလဲဆိုတော့အရင်ဆုံးကျွန်တော်တို့နာမည်ခံပုဂ္ဂိုလ်ကိုGoogleကနေရှာတယ်ဒီပုံရတယ်ပေါ့နော်ဒီပုံကိုကျွန်တော်သုံးထားတယ်ဆိုတော့ဟုတ်ပြီနောက်တစ်ခါကျွန်တော်လိုအပ်မှာက work cloud ဆိုတဲ့website ပေါ့နော်Google မှာရှာလိုက်ရင်ကျွန်တော် work cloud လို့ရှာလိုက်ရင်ထိပ်ဆုံးမှာတက်လာမယ် online work cloud generator tag creator ဆိုရင်ကျွန်တော်ဒီကိုရောက်သွားမှာပေါ့နော်ဆက်လာခြင်းတော့ဒီလိုလာမှာမဟုတ်ဘူးလာခြင်းတော့လာလိမ့်မယ်ဆိုတော့ကျွန်တော်တို့ကအဲ့ဒါကိုဒီစာတွေပေါ့နော်ဒီတွေကို copy paste လုပ်ရမှာပေါ့အဲ့လို paragraph တွေကို online မှာရှာလို့ရပါတယ် paragraph တွေကိုကျွန်တော်ဘာမှရှာလဲဆိုတော့poetry foundation ဆိုတဲ့ဒီ page မှာပေါ့နော် website မှာ poet တွေအများကြီးရှိတယ်ကိုကြတဲ့ poet တွေကိုအပြာတွေကိုသွားရှာပြီးတော့ select မှတ်ပြီးတော့ပေါ့နော် copy ကူးပြီးတော့ဒီဘက်မှာ file ထဲမှာ paste and type ထဲမှာလာပြီး paste လုပ်ရတယ်ပေါ့နော်ဒီမှာ paste လိုက်လို့ရှိရင်ကျွန်တော်စာရရောက်သွားမှာပေါ့နော်ပြီးရင် apply နှိပ်လိုက်လို့ရှိရင်ကျွန်တော်ဒီမှာပုံစံထွက်လာလိမ့်မယ်နော်သူထွက်ရှင်တဲ့ပုံစံထွက်လာမယ်အဲ့တော့ကျွန်တော်ကပြန်ပြီး edit လုပ်အောင်ပါပေါ့နော်အဲဒီမှာကျွန်တော်လိုချင်တဲ့ ratio ပေါ့နော်ဒီ canvas ratio တွေနောက်က gap size တွေနောက်ကdirection of wolf ကဒီမှာကျွန်တော်ဒါမျိုးထားတယ်ပေါ့နော်ပြီးတော့ shape ကိုလည်းကျွန်တော်69 shape မျိုးထားတယ်ပေါ့နော်ဆိုတော့နောက်တစ်ခါ font ကိုကျွန်တော်တို့ကဒီ font သုံးတယ်ပေါ့နော် Oswell 10နဲ့300 Oswell 300ပေါ့နော်ဒါ font size ပေါ့အဲသုံးထားတယ်ဆိုရင်ကျွန်တော်ဒီလိုပုံစံကိုရလိမ့်မယ်နောက်တစ်ခါကျွန်တော်ဒီမှာဘားလေးရှိရင်စလိုက်ရင်ဒီကောင်0အနေနဲ့ရှိနေလိမ့်မယ်0ဆိုဒီလိုဖြစ်နေလိမ့်မယ်နော်ကျွန်တော်အဲ့ဒါကို 100% အပြည့်လုပ်လိုက်မယ်100အပြည့်ဆိုဒီလိုပုံရမယ်ရပြီဆိုရင်ကျွန်တော် color မှာလည်းကျွန်တော်ချိန်ရမယ်ပေါ့နော်ဒါ background color ကျွန်တော် black ထားတယ်ဟုတ်ကဲ့နောက်တစ်ခါကျွန်တော်ဒီ channel color တွေကိုအမိုက်ပုံနှိပ်ပြီးတော့ပေါ့နော်ဒီစာရဲ့ color ကိုကျွန်တော် white ထားတယ်ပေါ့နော်ဒါဆိုရင်ကျွန်တော် apply နှိပ်လိုက်ရင်အဖြူနဲ့အနက်ပေါ့နော်ရပြီ background အဲ့ဒါကိုမှကျွန်တော် save လို့ရတယ် file save image ဆိုရင် HD ဆိုရင်ကျွန်တော် HD နဲ့ save မယ် file နဲ့ကြိုက်ပေးလို့ရမယ်ကျွန်တော် PNG ရွေးတယ် save လို့နှိပ်လိုက်ရင်ကျွန်တော်ခဏတော့စောင့်ရပါတော့ဒါသူရဲ့ AD screen တော့တက်တယ်အဲ့ဒါပြီးကျွန်တော်ထောင်းလို့ရပြီပေါ့နော်ဒီ website က free ပါဘာပေးကြမလို့ပါဘူး download နှိပ်လိုက်မယ်ဆိုရင်ဒီမှာ download ဖြစ်သွားပြီအဲ့တော့ကျွန်တော် transfer ပြီးတော့ကျွန်တော် screen desktop ကိုတင်လိုက်မယ်နော်အဲ့ဆိုရင် desktop ပေါ်မှာကျွန်တော်တို့လိုချင်တဲ့ work cloud ရပြီပေါ့နော်ဒါ work cloud လို့ခေါ်တဲ့ဒါမျိုး font တွေမညီမညာနဲ့ပေါ့နော်ဆိုရင်ကျွန်တော်ညဆုံး Photoshop 2020ဖွင့်လိုက်မယ်ပြီးတော့2020မှာမဟုတ်ဘူးတခြား version တွေမှာလည်းအသုံးပြုလို့ရတယ်လုပ်လို့ရပါတယ်ကျွန်တော်2020သုံးတာပါနော်ဆိုတော့ဟုတ်ပြီ Photoshop တော့ကျွန်တော်ပုံတွေထည့်အောင်ဆွဲထည့်လိုက်မယ်နော်ဒါတိုင်ပြန်ပုံဆိုတော့အရင်ဆုံးကျွန်တော် double click နဲ့ new layer လုပ်လိုက်မယ်အရင်ဆုံးလုပ်ရမှာ alt ဖိပြီး copy ကူတာကိုဒါ backup ပေါ့နော်ပြီးတော့မှဒီပုံကိုကျွန်တော် selection ပေးမယ်ပေါ့နော် quick selection 2နဲ့ကျွန်တော်တိုင်ပြန်ပုံကို selection ပေးလိုက်မယ်စပင်းလေးပါတယ်ပေါ့နော်အခုအဆင်ပြေတဲ့ပုံနဲ့ဆန်းလို့ရပါတယ်ကျွန်တော်ကတော့တိုင်ပြန်ပုံကိုလေးစားတဲ့အနေနဲ့ဒီပုံရွေးခဲ့တယ်ပေါ့နော်ဆိုတော့ဟုတ်ပြီစပင်းလေးတစ်ချက်လောက်ပြင်ပြီးတော့ adjust လုပ်ရအောင် selection စိတ်တော့ရှိရတယ်ဗျဒီ mouse နဲ့ပဲသွားတယ်နော်ပန်လေးပဲမတုံးထားပါဘူးလုံးဝလည်းမလုပ်သေးဘူးလို့ထင်တော့လေဆိုရင်ကျွန်တော်ဒီစပင်းလေးတော့အဲ့လိုမလုပ်တော့ဘူးနော်ဒီပြန်နှုတ်လိုက်မယ်ပြောဆိုမဆိုးလို့ပြောအဲ့ပြီးကျွန်တော်ဒီမှာ slacks and max ဆိုတာရှိတယ်ဒါ Photoshop 2020မှာပါတယ်ပေါ့နော်သူတို့နေနေတခြား version တွေမှာဆိုရင်တော့ select ထဲမှာ refine 8ဆိုတာရှိမယ် refine 8ကိုနှိပ်လိုက်ရတယ်ပေါ့နော်ကျွန်တော်ကျတော့အခု select and max ကိုနှိပ်လိုက်ပြီဆိုရင်ဒီလိုဖြစ်သွားပြီအဲ့ခါမှာကျွန်တော် smart radius ပြီး smooth ကို5 pixel လောက်5% နဲ့2% 2 pixel လောက်ထားလိုက်မယ်နော်ဒါကတစ်ပိုင်းပေါ့နော်အဲ့ဒီခါမှာကျွန်တော်
ဒါစပင်းကိုဆက်လက်မှတ်တဲ့နော်ဖားတွေဆက်လက်မှတ်တဲ့2ပေါ့အဲ့နှိပ်ပြီးကျွန်တော်ဆက်လက်မှတ်မယ်ဆိုရင်ဒါစပင်းကိုပြန်ပြီး adjust လုပ်ပေးလိမ့်မယ်နော်လိုအပ်တယ်လို့မျိုးတော်တော်ကောင်းတယ်ပေါ့နော်ပြောမှဆိုရင်တော့3တက်တယ်ဆိုရင်တော်တော်ကောင်းပါလေဟုတ်ပြီနော်ကျွန်တော်ဆက်လက်မှတ်တာလေးကိုတစ်ချက်ကြည့်ပြီးတော့နည်းတော့စိတ်ရှိဖို့လိုတယ်ဗျဒီကိစ္စတွေကအားလုံးသိမှာပါဆိုတော့ဟုတ်ပြီဒီနေရာရဲ့အဆင်ပြေတော့ဗောနော်အတိအကျဖြစ်ဖို့မလို့နော်ဒါမျိုးဖြစ်နေကြရတယ်ကျွန်တော်အဖြူမဲပဲသွားမှာဆိုတော့ရပြီဆိုရင်ကျွန်တော် okay နှိပ်လိုက်မယ်နော်ဒါဆိုရင်ကျွန်တော်အတိုင်းပဲခင်းပုံရပြီဆိုရင်ကျွန်တော် mask နှိပ်လိုက်မယ်ဒါဆိုရင်ရပြီဗောနော်ဆိုတော့ကျွန်တော်တစ်ချက်သိထားမှာဒီနေရာမှာဗောနော်နည်းနည်းopacity ရော့နေပေါ့ဆိုရင်ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ order ဖိပြီးတော့ mask ကို click တစ်ချက်နှိပ်လိုက်ရင်ကျွန်တော် mask ကြီးပဲတည်နေပေါ်လာမှာနော်အဲ့ mask ကိုကျွန်တော် edit လုပ်မှာပေါ့ဆိုတော့ကျွန်တော်ဒီမှာ dot and band ရှိတယ်ဆိုတော့ dot ကိုယူလိုက်မယ်နောက်တစ်ခါ highlight ကိုယူထားမယ်ပေါ့နော် exposure ကို30လောက်ထားလိုက်ရတယ်ကျွန်တော်30လောက်ထားမယ် sorry ပြီးကျွန်တော်လိုက်ကြည့်တော့ပေါ့နော်ပေါ့မယ်ပေါ့ဒါပါလဲဆိုတော့ကျွန်တော်ဖြူနေတဲ့နေရာတွေကို100%လုံးအပြည့်ဖြူအောင်ကျွန်တော်လိုက်လုပ်တာပေါ့နော်ဆိုတော့ဗလားနေတာဝါနေတာလေးမျိုးပေါ့ဆိုတော့စပင်းလေးလည်းအလိုပဲပေါ့နော်ကျွန်တော်လိုက်ပြီးတော့ဖြူလိုက်မယ်ပေါ့ဒါဆိုရင်တော့အဆင်ပြေလောက်ပြီထင်တယ်ပေါ့ပြီးရင် order click ပြန်ထည့်လိုက်ဒါဆိုရင်ကျွန်တော်တို့ဘာကခုနလိုမျိုးမဝါတော့ဘူးပေါ့နော်အပြည့်ဖြစ်သွားတယ် obesity ဟုတ်ပြီဒါဆိုရင်ဒါကျွန်တော်တစ်ပိုင်းပြီးပြီနော်ရေးကြည့်တဲ့ပိုင်းဒါဆိုရင်ကျွန်တော် right click convert to smart object ဖြစ်သွားပြီကျွန်တော်အဲ့ဒါကိုကျွန်တော်canvas site ကိုပြန်ချိုးမယ်ပေါ့နော်ကျွန်တော် control alt c ကိုနှိပ်လိုက်ရင် pixel ရှိမယ်ကျွန်တော် pixel 1300အောက်က1300ပတ်လဲပေါ့နော် square size လောက်လိုက်မယ်ဆိုရင်ဒီလိုဖြစ်သွားပြီတကယ်တော့ square size ထက်ကျွန်တော်က portrait ဆိုရင်ရှေ့ကဘောနေပေါ့နော် height က1900လောက်ထားလိုက်မယ်ပေါ့နော်ဒါဆိုရင်ပိုကောင်းသွားပြီကျွန်တော် layer ကို select မှတ်ပြီးတော့ဆွဲကြည့်လိုက်မယ်ဒီကိုလုံးကြီးကျွန်တော် face ကိုပဲအဓိကထားယူမှာဖြစ်တဲ့အတွက်နော်မျက်နှာနေရာလောက်ကြီးကြီးလေးပါရပြီပေါ့နော်ဆိုတော့ဟုတ်ပြီတော့ဒီလိုကြီးဆိုတော့လည်းမကောင်းဘူးเนาะဒါကြတော့လေနည်းနည်းပေါ့လေခုံးလေးပါဖို့အဆင်ပြေပါဘောเนาะဆိုတော့ဟုတ်ပြီဒီပုံနေအောင်ကျွန်တော်ပြန်ပြီးတော့ crop လုပ်မယ် C ကိုနှိပ်လိုက်မယ် Pinterest ဆွဲလိုက်မှာဆိုတော့အဲ့ဒါလောက်ပေါ့ဟုတ်ပြီဒါဆိုရင်ကျွန်တော်လိုချင်တဲ့အတိုင်းရပြီပေါ့เนาะဆိုတော့ကျွန်တော်ဒီပုံကို copy sorry copy မကိုကျွန်တော်သူ့ select မှာထားပြီးဒီဘက်က setting လေးရှိတယ်အဲ့တော့နှိပ်လိုက်ရင်ဒီမှာ duplicate ရအောင်ရှိတယ် duplicate ကိုနှိပ်လိုက်ရင်အဲ့တော့ဒါကတော့နာမည်ပေါ့နော် image ကိုကျွန်တော် new လို့ရွေးမယ်နောက်တစ်ခါဒါ document နော် new document ဖြစ်သွားမယ် name က displacement လို့ပေးလိုက်မယ် okay နှိပ်လိုက်ရင်ဒီမှာ document အသစ်ဖြစ်သွားပြီတွေ့လား document အသစ်မှာဒီ layer တစ်ခုပဲပါမယ်ကျွန်တော် retrieve site layer လုပ်လိုက်မယ်နောက်တစ်ခါ control shift u နှိပ်လိုက်အဖြူမဲဖြစ်သွားမယ်နော်အဲ့အခါကျမှကျွန်တော် filter ထဲမှာ blur gaussian blur နဲ့ radius ကို3လောက်ပြီး okay နှိပ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ blur သွားပြီပေါ့နော်အဲ့တော့ control shift s နဲ့ကျွန်တော် save မယ်နော် desktop မှာ display မှာနာမည်နဲ့နော် save လိုက်မယ်ဒီကကျွန်တော်တော့ save ထားရတာပေါ့နော်ကျွန်တော်ဖြတ်လိုက်မယ် display မှာ save ဆိုရင် yes ဒါဆိုရင် display မှာပြပါပြီနော် desktop မှာလေပြသွားပြီလေဆိုတော့ဒီမှာနော် display မှာဆိုရင်ကျွန်တော်ဒီကဘာလုပ်အောင်လဲဆိုတော့ကျွန်တော် template ကို copy ကူးလိုက်မယ်ဒီ layer ကိုခဏ hide ထားမယ်ဒီ layer ကို retrieve site လုပ်ပြီးတော့ကျွန်တော် control shift u ထပ်နိုင်မယ်အဖြူမဲ့ထားမယ်ပေါ့နော်ဟုတ်ပြီဒီအခါမှာကျွန်တော်လုပ်ရမှာက work cloud ကိုဒီမှာထည့်မယ်ပေါ့နော်ဆိုရင် Photoshop နဲ့ထည့်မယ်ဒီထဲမထည့်ဘူးနော် canvas ထဲမထည့်ဘူးဒီအပေါ်ထည့်ရင် new document ဖြစ်သွားပြီပေါ့နော် new document မှာကျွန်တော်တို့ဒီစာတွေပဲ select မှတ်ချင်လို့ဆိုရင်အမျိုးမျိုးမှတ်လို့ရပါတယ်ကျွန်တော်ကတော့ဒီ channel သွားတယ် RGB မှာ control click နှိပ်လိုက်ရင် selection ဖြစ်သွားပြီနော်ဒီဘက်ကိုပြန်လာမယ် layer ကိုအကြိမ် selection ဖြစ်နေပြီဒီခါမှာ select modify contrast နော် contrast ဆိုတာကျွန်တော် selection ကိုနည်းနည်းလေး short ချင်တယ်1 pixel short လိုက်မယ်နော် okay ပြီးရင် control J နှိပ်လိုက်ရင်ကျွန်တော်အဲ့ဒါကို copy new layer ဖြစ်သွားပြီနော် control J နဲ့ဆိုရင်အဲ့ဒါမှကျွန်တော်ယူမယ်နော်ကျွန်တော် transfer ပြီးတော့ဒီဘက်ကိုထားလိုက်မယ်နာမည်ပေးမယ်နော်
what အဲ့ဆိုရင်ဒါတွေကစလုံးနေပြပါပြီ conditional object smart object ကကျွန်တော်အမြဲတမ်းလုပ်တယ်ပေါ့နော်quality ထိန်းနေပေါ့ layer ကိုကျွန်တော်တို့ဒီတစ်ခါ layer အသစ်လေးလုပ်ပြီးတော့color အမဲပေါ့နော် order delete နဲ့ဖြည့်လိုက်မယ်ဆိုရင် background အမဲပဲသွားပြီကျွန်တော်အားမမြင်ရပါဘူးပေါ့နော်စာအုပ်ရှင်းရှင်းလင်းလင်းဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဒီလိုထားမယ်ပေါ့နော်ကျွန်တော်စာအုပ်ဒီလိုထားမယ်ပေါ့အဆင်ပြေတဲ့ site လောက်လေးထားပြီးကျွန်တော်ဘာလုပ်မလဲဆိုတော့ F8 drop share လို့နော် drop share လို့မှာကျွန်တော် color ကိုအနက်မချတခြားပါနော်လောက်ထားလိုက်မယ်ပြီးရင် opacity ကို60လောက်ထားမယ်တခါဒါအန်ဂယ်က30ပေါ့နော် distance ကို15လောက်များတယ်နော်5လောက်ထားမယ် spread ကို2 size ကိုလည်း5လောက်ပဲထားမယ်ဆိုရင်ကျွန်တော်အဆင်ပြေတယ်ပေါ့နော် draw share ရပြီပေါ့ဒီမှာနော်အဲ့ဒါကိုကျွန်တော် copy ကူးမယ်နော်ဒီ F8 view ကိုပိတ်လိုက်မယ် copy ကူးလိုက်ပြီဒီ control T ရွှေ့မယ်နော်ကျွန်တော်လှည့်မယ် site ကိုအကြီးသေးမလုပ်ဘူးနော် don't scale နော် original site တိုင်းမှာသွားမယ်ဒါကပို့ပြီးကျွန်တော်လည်းကြည့်လို့ကောင်းစီတယ်ပေါ့ကျွန်တော်ရဲ့အတွေ့အကြုံရ copy ကူးမယ် control T flip horizontal ပေါ့နော်ဘယ်ညာလှည့်လိုက်မယ်ကျွန်တော်လှည့်လိုက်ပြီးဒီလိုထားမယ်ပေါ့ကျွန်တော်ဒီမျိုးလုံးနေရာတွေကျွန်တော်စအကြီးတွေထားဖို့နော်ပိုတင်တော်တယ်ပေါ့ကျွန်တော်လှည့်လိုက်မယ်ကျွန်တော်မျိုးလုံးမှာပေါ့နော်ဒီမျိုးလုံးနေရာမှာအဆင်ပို့ပြီးတော့ကြည့်လို့ကောင်းစီတယ်ပေါ့နော်ဒါဆိုလည်းမစိုးပါအောင်လည်းမစိုးဘူးနော်ဒီ highlight ကြမယ့်နေရာမှာစလုံးအကြီးနေဆိုတော့တမျိုးကောင်းတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော် copy ခုမယ်ဒီ flip horizontal မမေ့ပါနဲ့နော်ဒီပုံစံလေးဖြစ်နေမှာဆိုလို့ဒီလိုက်နော် flip ထားပါတော့ window ပဲပေါ့နော်ဆိုထားလိုက်မယ် okay ခါ copy ခုမယ် change တွေတော့ flip vertical လောက်ပါမယ်အဲ့ဒါကတော့တခုချက်နေပြဒါလေးကလည်းအပြည့်လို့လည်းကောင်းတယ်ပေါ့နော်ဆိုတော့control T နဲ့ပေါ့နော်ရွှေ့ queue တစ်ဆက်လေးလို့လည်းကောင်းဆုံးပဲစေးလေးအိမ်နဲ့ပေါ့နော်ဆိုတော့ပြီးရင်ကျွန်တော်ဒီဘက်မှာ word layer အများကြီးရှိမယ်အားလုံး select မှာ control G အဲဒါ group ဖြစ်သွားပြီ auto pp group ကို transfer လိုက်ရင်နှစ်ခုဖြစ်သွားပြီနော်အဲ့တော့ group copy ကိုကျွန်တော် control T နေပြီဒီလိုလှည့်လိုက်90 degree shift ဖြစ်ပြီးလိုက်ရင်90 degree ကွက်တီးရတယ်နော် shift ဖိတာ press shift ပါနော်ဆိုရင်ဟိုကျွန်တော်ထပ်ပြီးနောက်ထပ်90 degree ထပ်လိုက်မယ် shift ဖိတာပြီဒါဆိုပိုကောင်းသွားပြီပေါ့နော်စလုံးအနေထားတွေမထပ်တော့ဘူးဟုတ်ပြီအဲဆိုရင် enter နှိပ်လိုက်မယ်ကျွန်တော်ဒီမှာတွေ့လားဒီလိုနေရာတွေပါအဲ့ဒါမကောင်းဘူးပေါ့နော်အောင်းနေချလိုက်မယ် shift နေရာလွတ်တယ်မရှိတယ်ကောင်းတယ်ပေါ့နော်ဆိုရင်ရပြီဗျကျွန်တော် layer နှစ်ခုရပြီဆိုရင်အဲ့ layer နှစ်ခုကိုကျွန်တော် right click ဒီ group နှစ်ခုကို sorry group နှစ်ခုရပြီပေါ့နော်ဒီ group နှစ်ခုကို right click convert to small object နေရာ layer ထပ်ပြီပေါ့နော် words ကို copy ထပ်ဖို့ order ပြီးပြီးတော့ copy ကိုခဏမျိုးလုံးမိတ်ထားမယ်နော်ဒီပထမ original word ကိုကျွန်တော်ဘာလုပ်မလဲဆိုတော့ filter display လို့ရှိတယ်နော် display ကိုနှိပ်လိုက်ရင်ကျွန်တော်ဟိုဒီမှာ original 10ပါမယ် start to fit ပါမယ် repeat and ပါမယ်နော်အားလုံး original နဲ့ထားလိုက်မယ်ဗျာပြီး okay အဲ့တော့ပုံယူရလိမ့်မယ်သူ display map ကိုယူရနေတာဗျာ 3D ကောင်ဆိုတော့ကျွန်တော်တို့ display map ကိုကျွန်တော်ခုနက American ပုံကိုဟိုအဖြူမင်းနဲ့ပုံကိုကျွန်တော်ဝါးထားတယ်မှတ်မိလားဘလားလောက်ထားတယ်အဲ့ဒီပုံကိုကျွန်တော်ရွေးပြီးတော့ okay နှိပ်လိုက်ရင်နော်အဲ့ဒီပုံတိုင်းပေါ့နော်သူကတွန့်သွားပြီဗျဒါကကျွန်တော်ပေါ့နော်ဒီလိုဖြစ်သွားပြီပေါ့နော်အဲ့ဖြစ်သွားပြီဆိုရင်ကျွန်တော်ဟိုဒီမှာအတိုင်းပဲခံပုံကို control click နှိပ်လိုက်ရင် selection ရသွားပြီနော်အဲ့ဆိုရင်အဲ့ selection ကိုကျွန်တော်ဟိုဒီမှာဒီ box layer ကို display မှာတုံထားတဲ့ box layer ကို select မှတ်ပြီးတော့ mask ခံလိုက်ရင်ကျွန်တော် mask ရပြီပေါ့နော်ဒါဆိုရင် dimension ရဲ့ခေါင်း shape နဲ့
ပုံရှိနေပေါ့နော်စာတွေဖြစ်သွားပြီအဲ့ကျွန်တော်ဘာထက်လုပ်မလဲဆိုတော့အဲ့ဒါကိုကျွန်တော်အတိုင်းပဲပုံပြန် online မယ်နော်ပြီးရင်ဒီပုံကိုခဏမှိတ်ထားမယ်နော် watch layer ဘာလုပ်မလဲဆိုတော့ကျွန်တော် control ဖိပြီးဒီ watch layer ကို control click နှိပ်လိုက်ရင်ကျွန်တော်စာရီကြီးပဲကျွန်တော် selection မိသွားမယ်အဲ့ဒီခါမှာကျွန်တော်အတိုင်းပဲပုံကို mask ဘောနော်တုံးလိုက်မယ် mask ခံလိုက်ရင်ဒီလိုဖြစ်သွားပြီဟုတ်ပြီနော်ဒါဆိုရင်ဒီစာရီ area အတိုင်းဒီမှာ mask ခံသွားပြီနော် mask ဖြစ်သွားပြီပေါ့ဆိုတော့အဲ့ဒီ mask ကိုဒီ dimension ရဲ့ပုံကျွန်တော်အပေါ်တင်လိုက်မယ်ပေါ်ဆုံးတင်လိုက်တယ်နော်ပြီးရင်ကျွန်တော်ငါက watch layer ကိုပြန်ပြီး online မယ်ဆိုရင်ဒီလိုဖြစ်နေပြီအဲ့ဒါဆိုရင်ကျွန်တော်ဒီ dimension ရဲ့ layer ကို normal ကနေကျွန်တော် linear band လုပ်လိုက်ရင်ကျွန်တော်လိုချင်နေတဲ့ပေါ့နော်စာရည်နဲ့အတိုင်းမဲ့ခံရဲ့ပုံရပြီပေါ့နော်ဆိုတော့ကျွန်တော် linear band ပေါ့နော်ဖြစ်သွားပြီနောက်တစ်ခါကျွန်တော်သူ့ပုံမှာ copy ကူးလိုက်မယ်နော်အောက်မှာထားလိုက်မယ်အတိုင်းမဲ့ခံပုံတော့ကျွန်တော် normal လုပ်လိုက်မယ်အဲ့ဆိုရင်ကိုလင်းသွားတွေ့လားအဲ့ဆိုရင်နည်းနည်းမှောင်တယ်နည်းနည်းလင်းတယ်ကျွန်တော်လင်းတာကိုကြိုက်တယ်ပေါ့နော်ဆိုတော့ဘယ်လိုထားတယ်အဲ့ဒါခါဒီဘက်မှာ shade တွေဖြစ်နေနော်ဒါလေးတွေကတော့ကျွန်တော် selection ပေးတော့မတည်မသက်ဖြစ်ခဲ့တာလေးပေါ့ဖြစ်နိုင်ရင်တော့တည်သက်လုပ်ခဲ့ပေါ့နော်ကျွန်တော်အချိန်မရလို့ရသလားလုပ်ပေးတာပေါ့ဆိုတော့အဲဆိုရင်ကျွန်တော်လုပ်ချင်တဲ့ပုံရပြီနောက်တစ်ဆင့်ကြံပြီးအဲ့ဒါပါလဲဆိုတော့ကျွန်တော် watch တွေကို copy လုပ်ထားတဲ့ layer ကိုအပုံထပ်တင်မယ် online မယ်နော် online ပြီးတဲ့အခါမှာသူ့ကိုကျွန်တော် opacity 15လောက်ပဲထားမယ်နောက်တစ်ခါကျွန်တော်ဒီမှာ dimension ပုံရှိရနော်သူ့ရဲ့ mask ဒါဆို dimension ခေါင်းဖြစ်သွားပြီနော်အဲခေါင်းနေရာကိုကျွန်တော် select မှတ်ထားတာပြီး alter ကိုဖိပြီး mask ကိုနှိပ်လိုက်ရင်သူက mask ကပြောင်းပြန်ဖြစ်သွားတယ် dimension ခေါင်းကိုခြံထားခဲ့ပြီးကျန်တဲ့နေရာတွေမှာစာတွေပေါ်နေတာပေါ့နော်ဆိုတော့ဒီလိုဖြစ်သွားပြီနော်တော့မဟုတ် 5% တဲ့ဒီစမ်းကြည့်လို့ရတယ်စင်ပြေလို့စမ်းကြည့်လို့ရတယ်နော်ဟုတ်ပြီဆိုရင်ကျွန်တော်စင်ပြေပြီဆိုရင်ရပြီပေါ့နော်ဆိုတော့ကျွန်တော်ထင်တယ်ဟုတ်နော်ဒီ watch ကိုကျွန်တော်နည်းနည်းလေးဒီနားလေး press လေးနဲ့လိုက်ပြီးတော့ပုတ်လိုက်အောင်မယ်ဗျအမဲလေးနဲ့ပေါ့နော် black color လေးနဲ့ကျွန်တော်လိုချင်တယ်နော်ဆိုမဆိုးရပိုကောင်းအောင်ပါနော်ဟုတ်ပြီနော်ပြီးရင်ကျွန်တော်ဒီ mask ကိုပြန်ဖြတ်လိုက်မယ်နော်ဒီ mask တိုင်းပြန်သွားမှာဖြစ်လိုက်တော့ click နှိပ်ထားမယ်ပြီးရင်သူ select မှတ်ပြီး order max ဆိုရင်ရပြီနော်okay အဲ့ဒါကျွန်တော်တို့လိုချင်တဲ့ dimension ပုံပေါ့နော်design မျိုးရပြီပေါ့ဆိုတော့အဲ့ဒါအောင်ကျွန်တော် edit လေးကျွန်တော်လည်းထပ်လုပ်မယ်နော် brightness and contrast ယူလိုက်ပြီးတော့ဖိနေနည်းလေးတင်ပြီးတော့ contrast ကိုကစားလိုက်မယ်နော် contrast ကို40လောက်ထားလိုက်မယ်ကျွန်တော်ထင်းပြီးထွက်လာတွေ့လား navigator မှာကြည့်လိုက်နော်ဒီ watt က 5% နည်းတယ် 10% ဆိုလို့ဆိုokay ဒီနေ့အတွက်ကျူတူတွေကဒီလောက်ပါပဲအားလုံးကျန်တဲ့တက်နိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်ထပ်စိတ်ဝင်စားစရာကျူတူတွေလေးကိုလည်းကျွန်တော်ထပ်ပြီးတော့share လုပ်သွားပေးမှာပေါ့မယ်ဆိုတော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့နောက်ထပ်လာမယ့်ကျူတူတွေကိုစောင့်ကြည့်ပါအောင်လို့ကျွန်တော်ပြောချင်ပါတယ် subscribe လုပ်တာ like လုပ်တာ comment ရေးတာတွေကကျွန်တော်ကို support လုပ်တာနဲ့အတူတူပါပဲနောက်ထပ်အသုံးဝင်တဲ့ tutorial တွေ video တွေထပ်ပြီးတော့တင်နိုင်အောင်လို့ပေါ့နော်အားပေးတဲ့အနေနဲ့လည်းကျွန်တော်ကယူဆပါတယ်အဲဒါကြောင့်သူချင်းတယောက်ချင်းကြီးလည်းကျွန်တော်ကျေးဇူးတင်ပါတယ်ဗီဒီယိုအဆုံးထိကြည့်ပေးတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်ဗျ okay အဲဆိုနောက်ထပ်ဗီဒီယိုမှာပြန်တွေ့ကြတာပေါ့နော် bye bye